တမီတချင်းနဲ့အရင်ဆိုချင်နေပေါ့နော်အဲ့ဒါကျွန်မတမီတချင်းလေးထွက်လိုက်တာပါရှင့်တမီကိုပိုင်လေးချင်းလေးပါရှင့် I like the machine thank you ma but you know be time shut you နောက်ကြိုင်လေတမီတချင်းနေလဲအများကြီးထွက်ဖို့လဲစီစီရှိပါရှင့်ရုပ်ရှင်ကားတွေပါရိုက်ချင်ရချင်ပါလေရှင်မမရှင်မောင်ရဲ့ဒီအိုက်တီမရပါလေရှင်မပြောင်းလဲဘူးနော်ငါသားလာမချင်းနဲ့အလက်ကြီးဖြစ်တဲ့တယ်အာအမီနဲ့မရနေမိပါရှင်ဟုတ်ကဲ့ပါတမီတက်လေးဘယ်လောက်ရှိသွားပြီလဲအာတမီတက်ကတော့6နှစ်ပါရှင်ဟုတ်တို့ရလေကြာလာနေပြီနော်ကျပါရှင်။ဒီကတည်းကလွမ်းနေပြီလားဘယ်လိုမျိုးလေးရှိလဲ။မိအရင်လဲလွမ်းပါတယ်။အရင်လဲလွမ်းနေပေါ့နော်။တမီးရဲ့ project တင်ရလဲတမီးအရင်လဲရှိစီပါတယ်ရှင်။တမီးခုလဲတမီးရန်ကုန်ရောက်နေပါတယ်ရှင်။တမီးရန်ကုန်မှာနေဖို့လဲစီတီပါတယ်ရှင်။ပြန်သွားတဲ့အချိန်မှာတမီးတချင်းလေးလုတ်တယ်နော်။တချင်းလေးလေးအများကြီးချစ်ပေါ့။အဲတချင်းလေးတမီးဒါကိုပိုင်တချင်းလေးလားဘယ်လိုမျိုးလေးလဲ။အာဟုတ်ပါတယ်ရှင်။တမီးကိုပိုင်လေးချင်းလေးပါရှင်။ Only thing my your you ba တမီတချင်းနဲ့အရင်ဆိုချင်နေပေါ့နော်အဲ့ဒါကျွန်မတမီတချင်းလေးထွက်လိုက်တာပါရှင့်အဲ့ဒါကျွန်တော်တမီဘယ်သူရေးပေးထားတာလဲတေးရေပါလေရဦးဦးဖွေဖုံးခန့်ဦးဦးရက်ထက်အောင်ပေါ့ရှင့်ခင်မမြမချင်းချင်းနာနာအလိုက်တဲ့တချင်းရင်တက်ကြောမမချလို့ပြထားရှက်လို့မဆိုပြသွားလေတမီအရန်လဲဆိုရှင်နဲ့တမီဖြစ်ပြီးနဲ့မိမိနဲ့လည်းစုခိုင်းနေပေါ့နော်အဲ့ကျွန်မတမီဆိုရတာပါရှင့်ဟုတ်ကဲ့ပါအရှိမတမီသဘောကျတဲ့မမတွေရှိလားအာရှိပါလေရှင့်ဘယ်သူတွေရှိလဲအာမမရှိမောင်ရဲ့ဒီဝဲကြိတ်တယ်ရှင့်အာဆိုတဲ့လူတွေရောတချင်းဆိုတဲ့လူတွေရောဘယ်သူတွေကြိုက်လဲအာတချင်းဆိုတဲ့လူတွေကတော့မမကျူမမတုံးမြဲကျဲစီကြိုက်တယ်ရှင့်တော်တော်မှာဆိုလို့ရှိရင်တော်တော်လေးအားပေးကြရအောင်နော်ဟုတ်ကဲ့ပါရှင်အဲ့တော့အဲ့ဒါလေးပြောပြပါဦးဘယ်လိုမျိုးလေးလဲသဘောကျလားသမီးတချင်းလေးကိုအားပေးကြရတော့သမီးအရန်လဲပျော်တယ်ပေါ့နော်သမီးအရန်လဲကြည်နေပါလေရှင့်အများကြီးချစ်မှာကကြတော့ဒါသမီးဘယ်လောက်ထိဒါတချင်းကိုပေါ့ကိုယ်တချင်းလေးကိုစိုးခဲရတာရှိလို့ပင်မန်းလားဘယ်လိုမျိုးလဲအပင်တော့ပင်မမန်းရှင့်ကြိုက်လားကြိုက်တယ်ရှင့်အဲ့တော့နည်းနည်းလေးဆိုပြပါလားကိုဟုတ်အတင်းလောင်းလေးပြီးမှရော့ယူပါမိမိလေးအချစ်ထားပြောင်းပူပါခင်မမြင်မှချင်းချင်းနာနာအလိုက်တည်းနဲ့ချင်းရင်တိတ်ပြောမှမချစ်လို့ပြထားရင်ရှိတ်ငုံမှပြောပါပြောပါချင်းမချင်းမလာပြောပါပြောပါချင်းမချင်းမလာတော့နောက်ကြလို့ရှိရင်တော့တမီးတချင်းနေအများကြီးထုတ်သွားမှာလားဘယ်လိုမျိုးလဲအာနောက်ကြလဲတမီးတချင်းနေလဲအများကြီးထုတ်ဖို့လဲစီစီရှိပါရှင့်အခုတမီးဒီမှာဒုတိယတစ်ခါအခုထက်လာတော့တမီးဘယ်တွေသွားပြီးပြီလဲပြောပြအောင်အာတမီးမင်းနီးရတမီးတမီးရဖူဖူဖူဖိုင်ရတမီးရှိနေကောပြောတမီးတဖူပါရှင့်ပြီးတော့ရန်ကုန်မှာဘာတွေစားသေးလဲအာတမီးမင်းနီးရရန်ကုန်မှာမုတ်တီလေးစားရရှင့်မုတ်ဆိုင်မှာလည်းမုတ်တီအများကြီးဝယ်ခဲ့ပါရှင့်ဟုတ်လားဒီလိုလားတာပြောလားပြောပါရှင့်တမီးရကုန်မှာလည်းရှိပါလေရှင်နေဘူးလားရှိသေးပါလေရှင်အဲတမီးလည်းလက်တီးလေးရပါလေရှင်ရုပ်ရှင်ကားတွေပါရိုက်ချင်ရိုက်ချင်ပါလေရှင်အဲ့တော့ idea တွေကဘယ်သူ idea တွေရလဲအမ်မမရှင်မောင်ရဲ့ဒီ idea တွေရပါလေရှင်မပြောင်းလဲဘူးနော်တခြားမမတွေမကြိုက်တော့ဘူးလားကြိုက်ပါလေရှင်ကြိုက်တယ်ဒါမမရှင်မောင်ရဲ့ရောကြိုက်ဆုံးပဲပေါ့ဟုတ်သူ့အကြောင်ဘာလို့ခုချိန်ကြီးကြိုက်တာလဲခြေလို့ဟုတ်ပါရှင်ချစ်ဖို့ကောင်းပြီလားဟုတ်ပါရှင်အဲ့တော့မမအိုက်တင်တွေကဘယ်အတင်တွေကြိုက်တယ်အဲ့လိုခြေတဲ့အပိုင်းလေးတမယောက်ပူကြိုက်တယ်တမီးကလည်းခြေတဲ့ပုံစံပေါက်နေတာကတော့မယ်ဟာဟဲ့ဘာလဲရှင်မထားငါငါလက်လမ်းနာမြို့ကိုင်မမအိုက်တင်တွေပါအခုလုံနိုင်လားလုံနိုင်ပါရှင်တကွက်လောက်လုတ်ပြအားလို့မမအဲ့လိုခြေရအော်သဘင်ခါပြီးတော့ငါတော့လာမတိနဲ့လို့နေလို့ဟာရလားအဲ့ဒီရလားအဲ့ဒီအိုက်တင်ရလားရပါလေရှင်နည်းနည်းလုတ်ပြအဲ့ဒီဟာရငါတော့လာမတိနဲ့အလက်ကြီးဖြစ်တဲ့အာအာတမီး project ကြီးလည်းတမီးလည်းဒီလေးရပါလေရှင်တမီးလည်းတမီးရဲ့ project ကြီးကိုလည်းအရင်ချစ်ပါလေရှင်အားလုံးလည်းတမီးအရင်ချစ်ပါလေရှင်